ပါကျော်ရှင်မက်ကဝေတို့မာမဗျာဘာကိုရတိုင်နေလဲလေတဲ့ကအများပြည်သူသိရှိစေရန်ဂျေမောင်များကတ်စီဗျာကတ်စီဗျာအမင်းတော်များတိုင်းပါဗျာတိုင်းသူပြည်သားလူများတို့လေမောင်တီသာမဗျာမောင်တီသာမဗျာဝမင်းမြအရာမောင်တော်တိနော်ဝမင်းမိတော်မတောင်းနဲ့ဝမင်းအမဗျာကျိုးတဲ့နမိတ်ပြခြင်းပါဗျာဥပ္ပေနောဥပ္ပေမာလာပါဗျာဝမင်းမြအရာအကူတော်မြတ်သူရောက်ရှိနေတာဘယ်ရထားနေလဲကွဲ့မမဒုတိယမမအရှင်အမတင်မြတ်ဒါငါပြောသေးချခဲ့တော့ပကန်းရွှေပြည်ကြီးသာကြောင်းပါဗျာတို့ဟာကိုရမက်စကားလုံးမဲကွက်ဟေးရှူတာပါမင်းကြီးဗာမြတွေ့ပါသလားခရပြင်းပြင်းနေတွေ့တာပေါ့ကိုကြီးဒီကောင်းနေဆိုတယ်ဝမင်းမြတ်ဖေယဖေယကြောင့်ကသီရိပတော်များနဲ့ပကြည်ပြဖို့အမှုပညာတရားတယ်လက်ပတ်ပေးတော်ဝဝမင်းမှန်လားပါဗျာပကံပြည်သူပြည်သားတွေရဲ့စေတနာတွေပါဗျာစေတနာတွေပါဗျာဟုတ်ပါဘောဟုတ်ပါဘောမှန်ကန်တော်ဝမင်းရဲ့မှန်လားပါဗျာဖေယဝမင်းမြတ်ဖေယဖေယဦးဒီမြကန်းနဲ့မိနေပါတဲ့အဆောင်တော်တွေကြားတာပါတယ်ဘာဆောင်တော်တွေဝမင်းရဲ့မမတဘာသောတိုင်းပြည်မှာတိုင်းတဘာသာလာရောက်တဲ့အခါနာကိတ္တလာရောက်တဲ့အခါနာခိုတဲ့ပကံဟိုတယ်လို့ခေါ်ဆိုရအောင်ပါဗျာဝမင်းဘုရားအဆောင်တွေကျတဲ့လူစုကတော့လက်လုံးချနေတာပါတွေကွဲ့ဝိစုံနေရများကလည်းနွမ်းပါရောဝမင်းရဲ့မမဘုရားတိုင်းရင်လည်းသိတိုင်းရင်လည်းခွင့်တော်မူပါဗျာ။ထိုင်လည်းနေ၊တိုင်လည်းတည်ရမှာပါဗျာ။အနောက်တိုင်းပါတာစကားအရာဆိုရင်ယူနီဖောင်းလို့ခေါ်ပါတယ်ဗျာ။ဒီနေ့ဆိုတဲ့အချိန်အတွင်းမှာတစုံတည်းသာထုတ်ပေးခဲ့ခြင်းကြောင့်အခုလိုဟောင်းနှံဆွေးမြေစောက်ပြတ်တက်နေခြင်းပါဗျာ။စောက်ပြတ်တက်နေခြင်းပါဗျာ။ရှိသေးတော့ရှိသေးတော့ရှိပါတယ်ဗျာ။ရှိပါတယ်ဗျာ။အဖို့မှမခံပါဘူး။ဝမင်းမြအေးာမိမိရနေနေနေပါလေအဆောင်လေးကြက်ကရှည်ရပါရှည်ရိုင်လေဝမင်းရဲ့မမရေအိုင်မဟုတ်ရအကြောင်းပါတပါတော်တိုင်းမိမတိုင်းတပါသားများလာရောက်ရေချိုးမသိရန်ရေကူးကံသာဖြစ်ကြောင်းပါဗျာဝမင်းမြအေးာအခုတည်းမြကိုရေစင်ကူးလို့ရလားကွဲ့မန်လာပါအလိုတော်ဆန္ဒအတိုင်းပါအာရာဇအိမ်လေးဆဲတော်မူပါဗျာမသိတော်ကြောင်းပါဗျာအနာပင်မကတ်တင်ကြောင်းပါဗျာလီသူသောကြောင့်တော့လဲဝမင်းရဲ့မှန်အောင်သရုပ်တည်ဆန်းွက်မမခင်ကျင်းထားသောကြံခင်များမှာတမာသီးလောက်ပြီးမကြွေကြရဲလောက်အောင်ဖြစ်နေပါတယ်ဗျာဟုတ်ပါရဲ့ဟုတ်ပါရဲ့အော်ဗျာဘာကူတော်မြဲနဲ့ဆန်သွောင်းနိုင်တယ်နော်ဝမင်းရဲ့မမဗျာသူ့မြင်ကြောင်ရှိဘူးလားွက်မမညီလာကမှာရှောက်တင်ထားကြောင်းကိုတော့အင်တာနက်အီးမေးလ်များမှာတစဉ်သိရပါတယ်ဗျာဝမင်းမြအေးရဗျာအဆောင်တော်တွေရတယ်လက်ပတ်ပေးတာဝမင်းရဘာပြောနေအောင်မဆန်ကြပုံတယ်နဲ့တဲတူတကောဝမင်းကြည့်ရှုပါအောင်ကွက်မမဖေယပြုတ်ပြေးမုံမှန်ခြင်းမရှိတော့ကြောင်းပါဗျာပြုတ်ပြေးမုံမှန်ခြင်းမရှိသေးကြောင်းပါဗျာဟုတ်ပါဟုတ်ပါဟုတ်ပါဘာကိုယ်တော်မဲ့မြင်မတော်မူတာဟိုဝမင်းရဲ့မမဗျာတော်မူပါဗျာဝမင်းမြအေးရဒီဟိုတွေဟိုတုံနေတာဘသူတွေလဲဝမင်းရဲ့တရိုးစင်သားမဟုတ်ွဲ့မမမန်နေဂျာဆိုတော့သူများအုပ်ချုပ်ပါတယ်ဗျာမန်နေဂျာဟမ်ဘယ်လိုသောမန်နေဂျာလေးလဲတရိုးစင်သားမဟုတ်ွဲ့မမမန်နေဂျာဆိုတော့သူများသူစိတ်ကိုရှိရာကိုလောက်ဆောင်နေသူတာဖြစ်ကြောင်းပါဗျာတို့ဟုတ်မန်နေဂျာဒီမန်နေဂျာဘလောက်တကြအုပ်ချုပ်ရလို့လဲဝမင်းရဲ့မမ
ဒီဟိုတယ်မှာတော့ကပ Green Lane စံချင်းတင်အောင် Green နဲ့ငားနဲ့အတွင်းမှာမန်နေဂျာ9ယောက်ပြောင်းခဲ့ပြီဖြစ်ပါတယ်ဗျာမန်နေဂျာ9ယောက်ရှိခဲ့ပါပြီဗျာဝင်းမင်းမြတ်ဗျာကပစံချင်းတော့တင်လားကွဲ့မှန်ပါဘယ်မှာမှမရှိသေးလို့ပါဗျာဝင်းမင်းဗျာမထာတော့မထာမထားပါတယ်ဗျာမတီမြဲသောသဘောတွေကွဲ့မှန်ပါပြုတ်လဲပြုတ်နိုင်ပါတယ်ဗျာဝင်းမင်းမြတ်ဗျာသူ့တော့လက်တယ်လို့ငယ်သားတွေပေးသလားတော့မပြတ်တာကွဲ့မမကြားသိရတဲ့လောက်တော့ဘယ်သားများပေါ်သူ့တော်လက်တော်များပေးခန့်စီများကြားခဲ့ပါတယ်ဗျာသူ့တော်လည်းမကောင်းတစ်ချက်ကောင်းတစ်ချက်နဲ့အင်တာနက်ကွန်နက်ရှင်လိုပါတယ်ဗျာအဝိုင်းလေးတာနေနေပြီးရောက်ရှိလိုင်းတက်လာခြင်းမရှိသလိုဒီ order မှာဖြစ်လေငယ်သားများကိုသူ့တော်လက်တော်များပေးခန့်မယ်ရှင်းပြမယ်မြောက်စားမယ်ဆိုပြီးအဝိုင်းလေးတာနေနေပြီးရောက်ရှိလာခြင်းမရှိသေးကြောင်းပါဗျာရှိသေးကြောင်ပါဖေ။ဩ။ရှိသေးရောရှိသေးရောရှိပါလေဗျာရှိပါလေဗျာ။ဟုတ်မှာခံမလား။ဝင်းမင်းမြ။အေးဟာ။ကြောင်ကြောင်လေ။မမငယ်သားများမှလည်းမယွန်းလာတော့တထောင်တကြပုံမြင်ကိုနားဆင်နေရတယ်လို့ဖြစ်နေပါတယ်ဗျာ။ဝင်းမင်းမြ။အေးဟာ။Don't know when to be true.